အားလုံးမင်္ဂလာပါ။ညန်ခရစ်တိုအနေပြန်ပြီးချိုးဆိုလိုက်ပါတယ်။ဒီနေ့ကျွန်တော်ပြောပြချင်တဲ့အကြောင်းတော့ Binance ရဲ့ဂိမ်းလေးတွေ promotion လေးအကြောင်းပြောပြချင်ပါတယ်။ဘာလို့ဆိုဒီကောင်ကကိုအလကနေပတ်စံရှာလို့လွယ်တဲ့လွယ်လားတော့မသိဘူးပေါ့နော်။ပတ်စံရနိုင်တဲ့ကိစ္စပေါ့ဆိုတော့အဲအကြောင်းလေးပြောပြချင်တယ်။ဒါကတော့ဒါ Easter Hand ပေါ့နော်။ဒီလားကကျွန်တော်မြန်မာတော့နှစ်ကူးပေါ့နှစ်ကူးအတွက်လည်း event တက်တက်ရှိမှထင်တယ်။ဒီ Easter Hand link ကိုကျွန်တော် description ထဲမှာထည့်ပေးထားမယ်ပြီးရင် comment ထဲမှာလည်းထည့်ပေးထားပါမယ်။နောက်ပြီးတော့ဘယ်လိုကစားရမလဲဆိုတဲ့အကြောင်းလေးလည်းကြားပေးခြင်းလေ။ဆိုရင်ဒါအရင်ဆုံးလာပြီဆိုရင်တော့ကိုယ်မှာဘာမှတော့ app မရှိသေးဘူးပေါ့နော်။ဆိုတော့ဒါဒီ app အများဆုံးလူကအဲ့မှာအများဆုံးလူက1000ကျော် app ရနေပြီနော်။ဆိုနံပါတ်1ရလို့ရှိရင်နံပါတ်1ရရင် 1E တောင်ရမှာ။ဆိုဒေါ်လာ3000လောက်ရှိရဆို Okay share ကစားလို့ကောင်းတယ်နော်။ဆိုတော့ဘလုကစားမှာဆိုပီပလီနောင်းကိုနေမယ်ရက်နဲ့ပြောရင်တော့19ရက်ရက်လीအရင်ပြောမယ်19ရက်ဆိုတော့ဒီနေ့က6ရက်နော်23ရက်နှစ်ပတ်လောက်ပဲကျန်တော့နော်ဆိုတော့အချိန်တော့နှစ်ပတ်လောက်ကျန်သေးတယ်ဆိုရင်တော့ကစားမှာဆိုရင်ပလီနောင်းနေမယ်โอเคဆိုတော့ဒီမှာသူပြောတာနော်ဒီဥလေးပေါ်လာရင်တဲ့နော်နှိပ်လိုက်ရင် Easter egg 6ခုရမယ်။မနှိပ်ဘူးဆိုရင်ကိုထရက2ခုနှုတ်သွားမယ်။ဒီလိုတော့ကျဲနေခဏလေးတိုးလိုက်အောင်နော်။ပြီးရင်ဒီမှာပေါ့နော်။ဘန်နီလေးတွေကိုပေါ်လာရင်ကျွန်တော်3ခါနှိပ်ပြရမယ်။3ခါပြည့်အောင်နှိပ်ရမယ်နော်။အဲဆို10 egg reward ရမယ်နော်။ဘန်နီကိုမယူလိုက်ဘူးဆိုရင် 4 Easter egg ပါသွားမယ်။ပြီးရင်ဒီမှာ check ကလေးပေါ့နော်။little chick တဲ့ check ကလေးကတော့တော့ထိလို့မရဘူးအဲဆို16 easter egg ရမယ်တော့ထိရင်ပေါ့ဒီကောင် claim 14ခုနှုတ်သွား okay အဲဆိုကစားကြည့်အောင်နော် play now ကိုကျွန်တော်နှိပ်လိုက်မယ် ready 3 2 1 chant a minute oh နှစ်ခုလွတ်သွားဒီကောင်တိုင်းထားမယ်လာပါဟာအောက်ကလွတ်သွားဟင်ဘောပေါ်ဟာနှစ်ခါပေါ်တော့မသိလဲဟဲ့ချက်ကလေးနှစ်ကောင်ရအာလုကောနူအာโอเคဘယ်လောက်ရလဲလဲမသိဆိုတော့ဒါကို friend in 316တော့ရโอเคစိုးပါဒီတဲ့အများကြီးရနိုင်တယ်ကျွန်တော်ထင်တာလေအဲကျွန်တော်တက် join နေလို့ဆိုဒီတဲ့အများကြီးရနိုင်တယ်ဒါကျွန်တော်ပထမဆုံးချိန်ဆော့တာဆိုတော့ဘယ်နဲ့ချိန်ဆော့လို့ရလဲမသိဘူးအခုတစ်ခေါက်တော့ဆော့ပြီးသွားပြီ so invite your friends to join the fun 300တင် AK friend invite လောက်ဝင်300ရမှာဒါလေးကိုနှိပ်ပြီးတော့ friend invite လို့ပေါ့နော်ဆိုရင်ဒီမှာဟို leaderboard မှာအပေါ်တက်အောင်ဆိုလို့ရှိရင်ဒါ friend invite လောက်ရမှာ refer to a friend to join Binance and complete KYC or ဒါ you who refer a text so referral လောက်တဲ့ဟာcomplete extra 100x every day by complete the တနည်းကိုဒါဆိုတစ်ခေါက်ရတဲ့ပုံပဲเนาะဆိုတော့14ရက်ဆိုကျွန်တော်ဒါ14ကဆော့လိုက်ရဆိုရင်တနည်းကို300ဆိုမစိုးဘူးเนาะနေ့တိုင်းဆော့ရလို့ဆိုတာအများကြီး point ရနိုင်တယ်ဘာလို့အခုကျွန်တော် leaderboard ကိုသွားကြည့်ရင်เนาะဒီ view mode ကျွန်တော်နှိပ်လိုက်မယ် order activity rules တွေကိုကျွန်တော်ရောက်သွားပြီဆိုတော့ activity rules တွေမှာဘာတွေသူရေးထားလဲဆိုတော့ဒီတန်တန်ဒါပုံမှန်ပါပဲเนาะဆိုတော့ 1E ရမယ် 10BNB ဒါမှမဟုတ် 10,000 ဆို 100 user ဆိုတော့ဒါခွဲယူရမှာဖြစ်လိမ့်မယ်เนาะပြီးရင် activity page ကဒါစောစောဟာကျွန်တော်တွားကြည့်ရဲ့ဟာ200နဲ့စမယ်တဲ့ပြီးရင်တနည်းကိုနှစ်ခါကစားလို့ရတယ်เนาะ second game ကို unlock လုပ်ဖို့တဲ့ share on social media aftercompleting the first game as a friend to click on the link you have shared so ဒါတနည်းကိုနှစ်ခါကစားဖို့က share လုပ်ရမယ်ပြီးရင်ကို link ကနေတယောက်ယောက်ကဆော့ရမယ်ပေါ့နော်အဲ့ဒါဆိုရင်ကစားလို့ရပြီပြီးရင်ဘာရှိသေးလဲ
referral လုပ်တာเนาะ KYC ပြီးရင်တရား300စီရမယ်တဲ့เนาะပြီးရင်ဘာရှိသေးလဲ each eligible ဆိုတော့ဒါ max ပေါ့เนาะခုဆေးက3000အထိပဲဆိုတော့ဒါဘယ်နှယောက်300ဆိုတော့အယောက်100နည်းတော့မဟုတ်အယောက်100အထိ invite လုပ်လို့ရတယ်เนาะ first place က1 ETH မှာနံပါတ်2ကနေ17အထိဆိုတော့ဒါ17 10ယောက်ပေါ့เนาะတန်ပြီတယောက် 1BNB ရမှာ7နှစ်ကနေ10000ဒေါ်လာခုစရာ1000ဒေါ်လာ1000ဆိုတော့ဒါအယောက်90ယောက်90ဟူဒေါ်လာ1000ဆိုဘယ်လောက်တယောက်1000လား90 300 1000 1900နဲ့စားဘယ်လောက်ရဟိုစိတ်တွက်တွေအကုန်လုံးမေ့ကုန်1000ကို10နဲ့စားရင်100 9နဲ့စားတော့100ကျော်ဖြစ်မှာပေါ့နော်โอเคဆိုတော့100ကျော်တယောက်100ဒေါ်လာ100ကျော်ကျော်ရဆိုတော့ဒါကတော့ gain လေးကစားဘယ်လိုကစားရမလဲဆိုတဲ့ပုံစံနဲ့ဒီ gain အကြောင်းပါเนาะအချိန်step now ကျွန်တော်နှိမ့်ရမှတင်တယ်ဆိုတော့ကစားပြီးသွားရောဘယ်လို step now ကျွန်တော်တက်နေအော်ဒီ back page ကိုပြောင်းလာဆိုတော့ကျွန်တော်ရဲ့ rank က60တော့923တပြည့်ပြည့်နေတော့ဆော့ချင်မှာပေါ့เนาะနံပါတ်1ကနေ100အတွင်းများဝင်မလားပေါ့900နေ100ဆိုမဆိုးပါဘူးတိုင်းမဝေးဘူးအဲပြီးရင်ဒီ event ဒီနေ့တွေကစမှာဒါဆိုရင်ဒါဘယ်လိုပြောမလဲတစ်ကိုရောက်ဖို့ chance ပိုများမှာပေါ့နော်အော်တမန်ကျွန်တော်6ကျော်ရှိနေပြီเนาะဘာဖြစ်လို့လဲဆိုတော့ဟိုကိုကနောက်ကျသွားလေလေဒီ chance ကြီးကုန်သွားလေပေါ့နေ့တိုင်းဒါလုပ်ဖို့သတိထားပြီးတော့ပေါ့နော်နေ့တိုင်းဒီရီထားပြီးတော့လုပ်တင်တယ်ပြီးရင် app coming ကိုကျွန်တော်တစ်ချက်နှိပ်ကြည့်အောင်မယ် refer text to refer text 345ဟမ် okay ဆိုဒါရ referrary ပဲเนาะဆိုဒါကဒီမှာအခုလောလောဆယ် referral ကို तू က10ယောက်ဖွင့်ပေးထားတယ်ပြီးရင်ဒီမှာပေါ့နော်68ဆိုတော့ရှင်မနေ့ပြန်တပတ်ခါကျရင်15ယောက်ထပ်ဖွင့်ပေးမယ်ဒီ10ယောက်တောင်မှရပါမလားဒါလည်းရှိသေးရနော်ဆိုတော့ဒီဟာကကျွန်တော်ထင်တော့အကောင်းဆုံးကတော့ gain ဆော့ဖို့ရနေ့တိုင်းနှစ်ခါပြည့်အောင်ဆော့နိုင်ဖို့ပဲအဲ့ဒါဆိုရင်တော့ rank ကောင်းနိုင်တယ်ဆို14ရက်လုံးအဲ့လိုလုပ်ဖို့ပေါ့နော်ဆိုတော့ကျွန်တော်တို့မြန်မာပြည်ထဲမှာဒါကိုစိတ်ဝင်စားရတဲ့လူများမယ်လို့ကျွန်တော်ထင်တယ်အားလုံးဒါ share ပေးတာပါနောက်တစ်ခုကျွန်တော် share ပေးချင်တာရှိပါသေးတယ်။ပထမတော့ account ကို30ရက်နေ့မှအထိပဲပြောထားပေးမယ်။အခု Binance Bank က15ရက်တက်တန်းတိုးပေးထားတယ်။ဆို April 15ရက်နေ့အထိဒီမှာရနိုင်တဲ့အခြေအနေရှိသေးတယ်ပေါ့နော်။ဆိုဒီဟာအတွက် promotion link နေကျွန်တော်ဟိုဘက်ထဲမှာထည့်ပေးထားမယ်။ description ထဲမှာထည့်ပေးထားမယ်။ဟို comment ထဲမှာလည်းထည့်ပေးထားမယ်။ဆိုဒီကောင်ကဘာလဲဆိုတော့အရင်ဆုံးဒီမှာ form မှာ yes ရွေးရမယ်။ပြန် P2P ကနေ deposit လုပ်ရမှာပေါ့နော်အ deposit လုပ်ရင်ဘယ်လောက်လောက်ရမလဲမသိဟိုဟာမဖြစ်ဘူးပေါ့နော်မပြောထားပါပဲကျွန်တော် recommend ပေးတော့ $50လောက်လုပ်ရင်ပိုကောင်းနေမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်မိသွားလို့ campaign တစ်ခုရှိတယ်အဲ့ campaign က1 portal ထင်တယ်နော် 1 portal campaign ကဒီလအတွင်းမှာဖွင့်တဲ့လူအကုန်လုံးက1 portal ရမှာဒါပေမဲ့အဲ့ဒါ P2P မှာ trading လုပ်ရမှာထင်တယ်ဆိုကျွန်တော်နည်းနည်းရောသွားလို့ဒါပေမဲ့ဒီဟာကိုဟို तू ကဒီ campaign မှာတော့ဘာမှမပြောထားဘူးဒါပေမဲ့နောက်တစ်ခု campaign မှာပြောထားရှိရဲ့ဆိုနှစ်ခုပေါင်းပြစ်သွားအောင်$50ဘူးလောက်ဝယ်လိုက်ရင်ဒီနေရာမှာပို့အဆင်ပြေပြီးရင်ကြိုက်တဲ့ pair ကိုပေါ့နော် trading ကို $25လောက်လိုက်ရင်ဒါဒီ campaign ကပြီးသွားနော်ဒီ campaign မှာပါပြီးသားဖြစ်သွားမယ်ဆိုရင်ကိုက $25gift ကရဖို့ရှိအားလုံးက gift ကတရားနော် gift ကတရားဘာဖြစ်လို့ extend လုပ်လိုက်တာလဲဆိုတော့ဒီ Myan Crypto NFT ကိုင်းထားတဲ့လူတွေအတွက် main target ထားတယ်။အဲ့ NFT ကိုင်းထားတဲ့လူတချို့ကြံနေသေးတယ်။ဆိုတော့သူတို့ဘက်မှာအဲ့ NFT ဒါကနောက်ဆုံး chance ပဲ။ဒီရပြီးသွားရင်ဒီ NFT ကိုင်းထားတဲ့လူတွေအတွက်မပေးတော့ဘဲနဲ့ကြံတဲ့ဒီ account ဖွင့်ထားတဲ့လူ new referral တို့ဒီ new referral new user တို့ပြီးရင် account ဖွင့်ထားတဲ့ new user တို့ဒီ old user တွေမှာဒီ campaign ကိုပါတဲ့လူအဲ့လူတွေကိုညပေးလိုက်တော့မှာ။အဲ့ဒါကြောင့်မလို့ဒါက15ရက်တိုးထားပေးတာ။ဆိုတော့ဒါကတခုရှိမယ်။ပြီးနောက်ဆုံးဒီမှာပတ်စံထပ်ပြီးတော့ရှာလို့ရတဲ့ဗီဒီယိုတစ်ခုရှိသေးတယ်။ဒါကဆိုတော့ portal token ရအောင်ဖွင့်ရမယ်။ဆိုတော့ဒီ campaign ကဒီ campaign ရဲ့ code ကအတူတူပဲဒီ V2505 D65 နဲ့ဖွင့်ရဆိုရင် 20% discount ရမယ်။ဆိုတော့တချင်တဲ့ဟာကြီးလောက်ထားမယ်ဆိုရင်ဒီ campaign ထဲမှာပါမယ်။ပြီးရင် 1 portal token ရရထဲမှာပါမယ်။ပြီးရင်နောက်ထပ်account ဖွင့်စရာမလိုပဲね$100ရမယ် campaign ကဒီကောင်ဆိုဒီ video ပေါ့နော်ဒီ video ရဲ့ link ကိုကျွန်တော် description ထဲမှာလည်းထည့်ပေးထားမယ်တော့ဘာလဲဆိုတော့ Myan Crypto team ရဲ့လုံဆောင်ချက်တွေထဲမှာဘာကိုအကြိုက်ဆုံးလဲဆိုတာကို comment မှာ session နေနောက်ဆုံးထားပြီးတော့ Binance UID နဲ့အတူ
man ပေးရမှာဆိုတော့ဒီ comment တွေထဲမှာ team ကကြိုက်တဲ့ comment 10ခုရွေးမယ်ရွေးပြီးသွားရင်တော့ winner ကို community voting နဲ့တစ်ခါပြန်ရွေးမယ်တယောက်ပဲရမှာဒါပေမဲ့ဒေါ်လာ100ရမှာအဲ့တယောက်ထက်ဆိုတော့ဒီလာထဲမှာအာ Binance ရဲ့ activity တော်တော်များပါတယ်အဲ့တော့အာကိုကြိုက်တဲ့ဟာတွေအကုန်လုံးလည်း join လို့ရမယ်ထင်ပါတယ်အကောင်းဆုံးကတော့ကိုကြိုက်ဆုံးဒီ game ကတော့တော်တော်မိုက်တယ်အာပြီးဒီဟာလည်းလွယ်တယ်ဆိုတော့ဒီနှစ်ခုကတော့ဟိုလူတိုင်း join တင်တယ်လို့ကျွန်တော်ထင်တယ်ဒီကောင်ကတော့ user အစ်စ်တွေအတွက်အဓိကဖြစ်နေမယ်ဘာလို့ user အစ်စ်တွေကနောက်ပြီး MCM NFT holder တွေအတွက်ပေါ့နော်ဆိုတော့ဒါတွေကို join လို့ရတယ်ဆိုတော့အကြောင်းလေး share ပေးချင်တာပါအားလုံးပဲ Binance ကနေစုတွေအများကြီးရကြပါစေကျေးဇူးများကြီးတင်ပါတယ်